Nabi dia tahu ubar Nabi dia ubar yang diwajangnya bahwa-bahwa ditambuh sisi ubar Nabi dia tahu ubar Nabi dia ubar yang diwajangnya bahwa-bahwa ditambuh sisi kita dan gak bahwa sedih udara gak jauh dia bahwa gak jauh dia ini ya udara gak jauh udara gak udara dia lirah lo aku ya kamu para itu para tulang itu para ada wadi para ubaran dia luka jang luka jika tegane dia kudamu tepaga jang ko ubaran tepaga jang bahwa tu yudwa tepaga jang suruh ajang kita de ubaran apa yang mula suruh ling yu biasa de ubaran dia luka kamu ubaran jang le bahwa kita de itu ubaran jang le bahwa kita de Bilabdi para yang oleh buah kita deh, ada waru para yang oleh buah kita deh, dua. Bukan dua ni lo, lima lo, tujuh dua lo. Kita ubah dari lima sini nak. Kamu para yang buah kita dulu. Kamu barang ajang bawa laju. Tadi barang yang bawa tidak tuye. Tadi barang ajang bawa laju. Bilang di barang yang bawa tidak tuye. Bilang di barang ajang bawa laju. Ada waru barang yang bawa tidak tuye. Ada waru barang ajang bawa laju. Lupa. Yo. Budi yang paman dia lewe di ubaran dia lah kerja si daro ubaran dia tuelam kor tuelam budi aji ngaji aku kau gua aje tuelam baca didi aji wara aje tuelam bilam di ubaran sura kue jen doa jema banyak punya ni baca lah jom naja nenelu tuelam ada waru ubaran ngaku, tuku, puku, terwa, adalija, hotelu, suelamu. Di suelamu, lini-lini jala, budu jana roa, terwa, miya, tegasi jaro. Di suelamu, jau, meh, bawa siya, rehele, suro. Dari bawa suren, diyali, diyali, asa, dari, kama bawa, kama bawa, ubabati bawa, di tenyuk, maya, tenyuk, borwa, upadan jau, Kama bawa ubabadi bawa namyuki Kama bawa ubabadi bawa namyuki Kama bawa suraga ajau bawa kore Ubabadi bawa suraga ajau bawa kore Dego dena kau jawa suraga Kama bawa ajau bawa la Sirenariya Sirenariya kudu sirena agudu sirena Logi kudu sirenaya agudu sirenaya Lagu kudu sirena lagi dua jie, mah kudu sirena si, iba kudu sirena nga, aiba kudu sirena le, mana boleh ya? Biu. Sekolah ya? Ii sekolah. Mana ya? Mana ya? Biro mah kudu sirena la sen ni, mana boleh? Nasekuah. Ii naseku. No. Mama rasa. Lagu dra kudu kudu sirena jaro, kini apa kudu rob mai sirena rob mai. Dari wikul lezirat de tiada mahuk Wikul piasi dati Kudu kien ni roh Lagu tera kudu mesej legu Sienne kudu sirena legu roh peda Na Mama ya jay Sabe ya penkara roh warga biole bo Lagu tera kudu la sirena bana Wetan mulis sida budata Sida bana na gita Kudu sirena ni agungkau ya tanah Lagu tera kudu sirena suwa Mesin ni ku sienda le kudu sirena liwa roh Paja mati le suwa
ကိုယ်တရာကုသိုလ်စေတနာကဝိလေတတကုသိုလ်ပုံထူးတဲ့ဝိမိကိုပြတ်တတ်တဲ့ကုသိုလ်စေတနာတော့လောကုတ္တရာကုသလစေတနာပန္နလောကုတ္တရာကုသိုလ်စေတနာဒီကဝိတ္တမူလစေတဗုဒ္ဓတဝိမိကိုဖြတ်တတ်ပြီးအဖြစ်ကြောင့်ဣဒာဤဝိကုလေတော့ပဋိစ္စသမုပ္ပါအရာ၌နာစီတံယူအကုန်နော်မှန်ပါရဲ့ဗျာဒါကြောင့်ဘာကောက်သွားလောကီကုသိုလ်ဤကောက်သွား ဘာကုသိုလ်စိတ်ကုရှင်တဲ့စေတနာရှိရေဒီဘာကုသိုလ်စိတ်ကုရှင်တဲ့ကုသိုလ်စေတနာငါအာရဘာကုသိုလ်၄ခုရှင်တဲ့စေတနာ၄တန်တော့ကုသိုလ်ပေါ့နော်မှန်ပါရဲ့ဗျာဒီကုသိုလ်စေတနာ၄ကုန်ကောင်းပြီးတော့မှအာကုသိုလ်စေတနာ၁၂ခဲစေတနာ၄မှန်ကြကုန်ခဲ့လိုက်၂၀ခုမနေလား၂၀ခုပါဗျာလောဘုဒ္ဓကုသိုလ်စေတနာကုသိုလ်လည်းမှန်တယ်စေတနာလည်းခိုးရတာလည်းပါရောက်တယ် မယ်လေးပါခေါင်းလေးပါယာယီကစိတ်မို့လေပါဗျာ။ဟုတ်ရဲ့။ကြားလား။တော်လို့တော်ပါ။ကုငါပြောသွားပြီ။ဒုက္ခကရကုသိုလ်စေတနာစေတနာကဘာလို့တတ်တယ်။မသိနေပါရပါဘူး။ဒီဘာလို့တတ်တုံးပြောရ။ဝိကုလေစေတတ်တတ်သိသလား။မသိပါဘူး။ဘာလို့တတ်တုံး။ ဘဝဝိညာဉ်ကိုပြတ်တတ်တာတည်းရှိတယ်လားမှန်ပါရဲ့ဗျာအခုကောက်တာတဲ့စေတနာ၂၀ခုကတော့ဘာဖြစ်တတ်ဘဝဘဝကိုဖြစ်စေတတ်တဲ့စိတ်ရှိတယ်အေးလေစေတတ်ဘဝကိုဖြစ်စေတတ်တဲ့စိတ်ရှိဘဝကိုလေစေတတ်တယ်လားမှန်ပါရဲ့ဗျာအခုပြနေတာကဘဝလေတယ်ဆိုတဲ့ပဋိစ္စသမုပ္ပါကထာပြတာပေါ့ဘူးလားမှန်ပါရဲ့ဗျာဘဝလေရောက်တရားကြီးပြလေတတ်တယ်လေတတ်တယ်ဒီလိုလုပ်တော့လေတတ်တယ် ဒီလိုပြင်းတော့လေတက်တယ်ဒီလိုကျူးစားတော့လေတက်တယ်ဒီလိုအားထုတ်တော့လေတက်တယ်လေတက်တယ်ပြန်မဟုတ်လားမှန်ပါတယ်ဗျာလေတက်တယ်တရားကြီးပြနေတယ်မှာပြနေတဲ့အထက်မှာဒီဝိမိကြီးကိုဖြတ်အောင်ဖြတ်အောင်သွားဆောင်နေတဲ့လောကုတ္တရာကုသိုလ်ကိုထည့်လို့ဖြစ်ပါမလားမပြနေပါဘူးဗျာဒါအောင်လောကုတ္တရာကုသိုလ်စေတနာပန္နဝတ္တမူလစေတဗုဒ္ဓတာဣဒာနာဟိတာ လောကုတ္တရာကုသိုလ်စေတနာပန္နလောကုတ္တရာကုသိုလ်စေတနာတိကဝတ္တမူလစေတဗုဒ္ဓတာဝိမိကိုဖြတ်တတ်ပြီးအဖြစ်ကြောင့်ဣဒာဤဝိကုလေကြောင့်ပြနေတော့ပဋိစ္စသမုပ္ပါအရာ၌နာတိတံမယူဟာနားလိုက်နားလိုက်လောကုတ္တရာကုသိုလ်စေတနာတော့စေတနာမန္တန်နဲ့ပါရောက်ပြီးမြာမယူတော့ဘဝဝိမိကိုပြတ်စေတာလို့ပါဗျာဟောဘဝဝိမိကိုပြတ်စေတာတပတ္တိရှိတယ်လားမှန်ပါရဲ့ဗျာအခုကောက်ကြတဲ့စေတနာ၂၀ခုကတော့ဘာဖြ
ပါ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 
ဒါနာလုံးလဲဒါနာကုသိုလ်တိလာလုံးတိလာကုသိုလ်သမထလုံးသမထကုသိုလ်ဒုက္ခသုံးစားရှိတဲ့တက်ကမထနောအခုပြောသွားတဲ့မာကုသိုလ်ဒါတော့ဒါနာတိလာကုသိုလ်ငါလုံးနေကြဒါလေလားမလားပါဗျာတိလာကုသိုလ်ဒီမာကုသိုလ်စိတ်ထဲလုံးနေကြသမထကုသိုလ်ဆိုတော့ယူပကုသိုလ်နဲ့အာယူပကုသိုလ်နော်မှန်ပါရဲ့ဗျာဒါပေမဲ့ကုသိုလ်ငါလူကကြီးကျေးဇာအားထုတ်တဲ့ကုသိုလ်တွေဟာ มาคุดูยิบากุดูเนี่ยอายุบากุดูเนาะมามาแล้วจ้ะถ้าเป็นสีนี้ล่ะไม่ใช่หรอกจ้ะดีกุดูนี่เลิกได้มั้ยล่ะมามาแล้วจ้ะฐานะเลิกศีลเลิกตมะฐะเลิกดีตกุไปจุษาอัตถุเลิกๆดีกุดูนี่เลิกนี่တော့วินิจัตติเลิกพระพุทธเจ้าก็ขอล่ะไม่ขอหรอกจ้ะอะคุดีตางระวินิจีแลนี่แกตางระเสร็จอ่ะจริงมั้ย เลวเลวนี่เปียรดีเตียะโหอธิยาทะเปียกะจังอุปารณะปิเสยบวชสุดะเตียะอุปารณะอุดอจองจองบวะหลุกောက်เตเตียะมากัมมะบวชสุดะอจองบวชเยอุปปัตติบวชสุดะอจูบวชณะมิวนิซาเอริกัมมะบวชกောက်เตเตียะบาริยะตะเลสุดะเตระนะ 20 เนกูยะบาระ 20 เนกูยะละดิ 20 เนกูยะละบลูดิเลลุเมไลดอ
Aku dengan luar kaca jauh ni ada alu alu tak kudu sedi. Ilu dia. Mana raja? Datang ni leh di deh leh kau dia di jalan pula. Mana raja? Ilu suruh ini di di cipta dia. Dah ada beri orang buat di sana dia kotala. Oh lekas pada sini ama. Aku dengan luar kaca jauh ada di deh. Tangan dia dah macam tu deh. Tapi aku macam jauh ada alu alu tak kudu di dia di bawah. No, mana raja? Leda de. Iku tu dia dia wujud ni dah we. Wujud melayan ni, wujud kedai yadda de. Lagu dera kudu jadi tau ke? Petai dia jadi. Lagu dera kudu sih lagu macam apa kau ni? No, mana raja? Siula, mana raja? Mana raja? Era wujud leda de. Wujud kudu dia wujud dia video kau jalan mulai. Siula, mana raja? Wujud lezat do, lezat do wujud aku dunia wujud ini kajar aku wujud down dah. No, mana raja? Raja. Nayaun nayaun tahu di sudut ruwet, wujud anjir ni leh. Miru ni nayaun, kudu kau dia dia cuci aja, kucai aja kan di kulo luka. Tanah buti lah, buta mata buta sudut, kudu dia di cuci, buat dia aduk lulu. Pakau la kau mai, dah ini alam betul ye. Tanah siapa cuma dia leu babi, babi lu. Le jauh sudah tiari dia, ikutu tiari kau dua babi, kau la. Kau bawa saja. Tanah babi aku rona kobar, beri jangan ubat hidup nak kau ya. Tanah yang tiari tiri tiari lele jaga dalam nale, tulu biru nai lewa lau babi. Uda gudu ne uda gudu koya koya ibia. Dekara lu atau ijoe. Tahu di ni ama? Ubah nanti siapa bawa surat ni? Karena bawa, ubah bapa dibuat. Tapi ni dah kau dari nega. Karena bawa surat, bawa teku dia dah kau do. Lagi kudo tak jarah dah. Aku tu si seni kum, seni kuaya. No, mama raja. Hari seni kuaya si aji lagi do. Baru bunga luar dah niel si tu ni dia kudo si di bawah la, kudo si ni nari bawah boleh la. Boleh raja. Jangan aku cakap dulu macam ni, kau la. Mama raja. Kalau istilah, itu look down luar. Benda jauh tu, kudu dia juga jadi wujud leher balik. Ibu ni jadi ubah saya jadi saya leher balik, leher orang siapa balik. Lepas lalu ni mahu luar, wujud mana tapi lalu dia kudu dia rekore, wujud kudu muri, kau la. Mama raja. Kudu ni mui biru. Tengah mana punya ni macam nak tahu dah jiwa ni lebih ano, uda kudu kita buat jangan er, eri kudu jangan wundi kita dah er, kau mula. Mama raja. Tahu wundi kita sih jadu uda kudu mesti orang cuci. Kule ni ni aja cuci atau ni dah we, lain ni jauh ni, no. Mama raja. Lain ni jauh ni, dia je ni jauh ni. Oh, tu yang nungaroh, tiada mati yang nungaroh. Kalau dana tidak termasuk sudah kudu kau hidup juga atau tidak atau tidak. Bawa kau yang ngah kau yang sudah niabi juga atau kere ye seka. Banyak punya ni bantet dan nenek lima mabala. Kau lah. Mana raja? Dah wudhu macam nabi lu dah wudhu kudu nyukoi. Di kudu nyukoi juga lusi ni je. Tu dana wudhu kalau kamu kelak je. Tahu le nenek leu mabe. Tanya benda luka, benda punya ni bancang tahu. Ia tanda masa ni lulu bar. Okay, mama raja. Lulu dah bagus tu kita. Lulu dah bagus tu kita. Oh, lulu dah bagus tu kita. Anjir, lulu benda jadi tahu bahasa yang jigo sepian. No, mama raja. Oh, sejuk kesi naik ni. Tama tanda wudhu alu kelu. Benda punya ni bancang tanya mau naik ni. Elu, lana ku apa ada terawa. Mana, mana, bolu. Bagaimana dia biar kenal? Biar dia kenali, bolehlah. Bolehlah. Eh, wudhu mama cantik mana? Wudhu mama tuan jauh sura dia yang banyak punya ni macam ni. Jauh tahun tapi lalu lalu wudhu guru kiri. Eh, guru tahu tak bilu? Di mana nak wudhu alu kita ini? Bos di PC kita ini, guru sura. Tayang tu lusuri, caca jibril juga bal.
တစ်ချက်လုပ်ပြီးလို့ရှိရင်တစ်ချက်ပဲအကျိုးကပြီးပါမပြီးရဘူးနော်မှန်ပါလားဆရာဧကစိတ်ကြဧကပဋိသန္ဓေစနေတိအမှတ်ပေါ်အမှန်မှာတော့မလုပ်ကြညည်ချက်မပါပဲလည်းမလုပ်ကြစိတ်စေရနာဇောလေးတွေမတန်ပဲလည်းမလုပ်ကြလက်ကားပါတဘူးရှိနော်မှန်ပါလားဆရာညည်ချက်ပါပြီးလုပ်ကြပါစိတ်စေရနာဇောလေးတွေတန်တန်ထလုပ်ကြပါနော်မှန်ပါလားဆရာပြက်ပြက်လားလားလုပ်ကြပါတူတူဝင်မလုပ်ကြပါနဲ့။ဒါကြောင့်အာနာလို့သူကကဲမှသိုးလို့မကောင်းကြလို့မတော်လှန်နာမည်ကြီးခြင်းလို့ဂုဏ်ရှိခြင်းလို့ခင်ပေါ်ခြင်းလို့ကျော်သောခြင်းလို့မျက်နှာပန်းလှခြင်းလို့လူချင်းမခံရအောင်လို့ဆိုတဲ့ရောကြီးအနေရချက်လုပ်တဲ့ကုထူကြတော့သိုးသောကပြောတဲ့ဝိတ္တာလည်းမခွဲနိုင်ဝိဝတ္တာလည်းခွဲနိုင်ခွဲနိုင်ပါဦးလားခွဲနိုင်ပါဦးကြခွဲနိုင်ဘူးတဲ့လုပ်တယ်စေတနာမတန်ရှင်းဘူးတဲ့နော်မှန်ပါရဲ့ကြစေတနာမတန်ရှင်းတဲ့လုပ်တာကိုခေါ်တယ်ဒါကြောင့်ဝိသုမရတကယ်ကြောက်လို့ဝိသုမရတကယ်ကြည့်ရှင်လို့ရှင်ရင်ပြည်ကြကြနဲ့ပြတ်ပြတ်တတ်အလုပ်လုပ်ဝိသုမစက်စုပ်ရွှေရှာမုန်းကြီးဒုဝိသုမမှကျွတ်ပါလွတ်ပါစေခြင်းအကျိုးငါမညာပူညာနိဗ္ဗာန်ချမ်းသာကြီးမျက်မှောက်ပြုနိုင်ပါစေခြင်းအကျိုးငါဆိုတဲ့အနေအားဖြင့်ဝိဒကုတုအဓိကထားပြီးတော့ရွေခြင်းနဲ့လုပ်ပါဒါမှတဘူးနော်မှန်ပါရဲ့ဒါရဥပါဒနာပြည့်စရာဘဝဆိုတဲ့နေရာဥပါဒံရဲ့တတ္တိယလည်းသိတာမို့သွေးလမ်းမှုပေါ့ဥပကမနာဥပဒါနံတိယံကမ္မံဘဝတပြည့်စရာဘူတာဣဒံကတ္တဝအတုကသမိဌာနေကာမေသေတံဥစ္စေတံမိတိအာရိညာနေနပောတံဥပကမနာဂာဏံပရမတနာဣဒာဥပဒါနနာမဥပါရသွေလာမှုဒါကြောင့်အရေးကြီးဆုံးကတဏှာကကြောင်းကံလည်းဘောဝတဏှာတတရာဝါဒတတရာတိတိခေါ်တယ်ကာမတဏှာဒီတန္တရာလေစီတတ်တဲ့အကြောင်းရင်းတရားမဟုတ်ပါဘူးဘောဝတဏှာမှာတန္တရာလေစီတတ်တဲ့အကြောင်းရင်းဆိုတာအမနန်ထင်ရှားသူဘောဝတဏှာရဲ့အကြောင်းကံကဥပါရဆိုတဲ့အကျိုးပေါ်လာတော့ဒီဥပါရအကြောင်းကံရဲ့ဘောဝဆိုတဲ့အကျိုးဖြစ်လာတော့ဒီဥပါရရဲ့တတိနေထိုးကြရဲဘယ်နဲ့ပြရတော့ဥပကမနာဥပဒါနံဒီဥပကမနာဥပဒါနဝတိကဥပဒါဆိုတော့ဥပကမနာပါပဲတွဲလန်းခြင်းသဘောတွဲလန်းပြီးယူတဲ့သဘောလေးဘဝတပိစီယဘူတာဘဝရဲ့အကြောင်းဖြစ်ဖြစ်တော့ယံကံအကျဉ်ကံဒီအတ္တိရှိဒီနေရာလေးမှာဘဝတပိစီယဘူတာဆိုတဲ့ပုဂ္ဂလိတိကြကြီးတို့လုံရင်ဓာရီဟုတ်ပလားမဟုတ်ဘူးလားလို့ပြန်ကြည့်ဆွေးလန့်လာတဲ့ကဒီဘဝသေးလို့ရှိရင်ဖြင့်နောက်ဘဝဒီချင်းမျိုးပြန်ပြီးတော့ရအောင်ရအောင်ဒီမိဒီဖတ်ဒီလင်ဒီတာဒီမရဒီရွှေဒီမျိုးဒီမျိုးဒီနိုင်ငံဒီရဒီဒေတာဒီလိုပဲတိုက်တိုက်ဝေါ်နဲ့ဥမကွယ်တိုက်မကွာဖြစ်ခြင်းလားဘာကြီးရဲ့တဘောလေးတဲ့ကြီးရဲ့ခေးရနော်မှန်ပါတယ်ဆရာဒီမင်းပေါ်တာလို့သားမနေသားလို့လာလိုက်ရတယ်ဘယ်တော့ခွဲယူခွဲရလားခွဲရအောင်ဆင်းရဲလွယ်ဆင်းရဲရောက်ပဲချမ်းသာလွယ်ချမ်းသာရဲရောက်ပဲလက်ရှိဘဝကြီးဘယ်တော့မခွဲပြင်ဘူးတဲ့မိမိအမြဲတည်းရေပောက်တဲ့နေကြတဲ့ဒီကစီနေညာတကရှိရှိညာသိစေတင်ကားကစကြည့်တော့ဘယ်တော့မှခွဲခါပြီးတော့မသွားပြင်ဘူးတဲ့နောက်မှန်ပါရဲ့ကြာမသွားပြင်တော့ရေထဲကဘယ်နဲ့ဖြစ်ဒီလိုပြန်ဖြစ်ခင်ကြည့်ကြမလားကြည့်ကြပါလားကြာဒီဒီမျိုးပြန်တိုးကျင်တယ်ဒီဒီမျိုးပြန်ရောက်တယ်ဒါကဒီမျိုးစီလောက်ကြည့်ဒါရဲတော်တော်လေးပရမသဝနာသူတော်ဘောတရားကျမ်းလာတဲ့ပုဂ္ဂိုလ်ကြတော့ဒါရဲတမျိုးတိုးပြီးတော့ညှက်တင်လိုက်လူစည်းစည်းသာလို့ရှိရင်နတ်စည်းစည်းကသာကျင်နိုင်ပါတယ်နတ်စည်းပြန်စမ်းပါဘူးဒါလိုဖြစ်နော်မှန်ပါလေကြာဒါရဲတစင်တိုးတမျိုးပြန်စီအထုပ်လှုပ်လို့ပြန်တဲ့နတ်တဲ့ဓမ္မကအသာဆုံးများစွာပါတယ်ကဟုတ်လားမှန်ပါရဲ့ဆရာအဲ့ဒါဘဝကိုကြီးမှန်းတဲ့ဘဝတဏှာတွေခေါ်တယ်ဒါကြောင့်ဘဝတပိစီယဘူတံဘဝရဲ့အကြောင်းဖြစ်ဖြစ်တော့ယံကံအကျဉ်းကံဒီအတ္တိရှိဤတိုင်းဤကံကိုကတ္တဝပြု၍အပုဂ္ဂသမေဌာနီဤဤရှိသောဌာနနဲ့ကာမေငါးပြာအာဟုကာမဂုဏ်ပြားတို့ကိုသေဝိတံဤငါခံစားလိုက်အာကာမေငါးရအာဟုကာမဂုဏ်တရားတို့ကိုဥစ္စေသာမိစွန့်လိုက်အားဣတိအာရိဏနေနဣတိဝစိုက်သောနေဖြင့်ပွတ်တံဖြစ်သောဥပကမနာဆွဲလန်းခြင်းဒီ
Kahana yujin di pramadana pramadana tunda chen di adhisi. Ida iru suelanya yujin tunda chen di ubadana nama ubarami. Ubara sudah daya tegak ubahu ya. Bahwa dia kisi bu acongkan dia daya jiben. Kau lah. Mama raja. Bahwa dia kisi bu acongkan dia daya jiben. Lalu dia bahwa dia nyoman tanda ya lulu. Tanya. Lubu ada nabu ada. Ngaji aku kangen sisi saya suwe, nak buat yang kau mahu. Ngaji aku kangen memori kamu pada tuan yang pukul, no? Mama reza. Tuan yang tu payah lawan dia. Mandiri sejami sisi kalau beja jila, mandiri sejami sura legend ni, sejami. Sejauh nak jauh tahu jauh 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 ni legend anak itu sura. แต่เจอนายเนี่ยแค่ชี้พี่รอชี้เนี่ยดูแล้วกันดูซิเองโหอันนี้โยมผมสงสัยในคันซ่าคันซ่าจุนยีเลี้ยงอาณาลูกสุยาจุนยีเลี้ยงสุราเลยเว้ยตัวคุกขึ้นมาปนเดี๋ยวมีผงอ่ะหรอแต่ตัวเลยเว้ยอะไรแต่ยีเลี้ยงแต่กูว่าจุนยีเลี้ยงเบี้ยวเลี้ยงเขาบ่าวด่ามาแต่พวกเราเลี้ยงเนี่ยจุนยีเลี้ยงอ่ะเราไม่บูดเอาเคลียร์ทั้งแต่เจ้าละคน เดี๋ยวดิจุนยีเลี้ยงอ่ะตะคุเนี่ยตะคุถ้ามาดังวิกว่าเลยเจ้าเนี่ยฟังเนี่ยบุเคนเนี่ยเสจ่ายรนาชีเสจ่ายเมียดาเลยเลี้ยงลงกูอาณาดูกูสู้อันอุซูนั่งเงี้ยตัวเราเสจ่ายรนาญาเลี้ยงลงเลี้ยงขนาดกูเนาะมาไม่ใช่เฮ้ยมันจะดูเสจ่ายมีเสจ่ายรนาญาลูกเสจ่ายมีพี่ดอก เลี้ยงตัวนี้เสียจากที่เดียวเดียวจะอาณาจักรอุตุยาลุลูกาลูซีเองข้าจะเลยได้ส่งงานยาของการกูเบิกอ่ะยูโรข้าจะยังเดียวอย่างยังมุ่งเป็นเด็กผัวมาชีดอ่ะอามาดิมเบิกการกงข้าจะได้ลูกดีเด็ดตาแล้วสีดีแล้วอามาดิเอจ๊อบลูกดีข้าจะได้การกงว่าเบี้ยวบาลบาบูเนี่ย ยาเราดูอะไรการงงงานจริงจังเราอามาดีอะไรเงี้ยเงี้ยมุ่งจู่อะไรมาลูกตัวเราดูอะไรอีวันเลยสุดท้ายลูกเดียการงงการงานสุดท้ายเบี้ยวบาลบาบูเลยลูกเดียเลยจะดูมาเรียนนักเดียมาจะไหนมาเรียนเข้าใจไหมเป็นยังนะมามาเรียนใช่จะดูมาเรียนนักเดียแต่เอาเรียนมาจะเบี้ยวอย่างที่ว่าบุอันนั้นหรอทุกเกมมุมยับไป แต่แกเข้าใจละเข้าใจมาเปล่ายกเดียวดานะเต้าดีเนี่ยการกงจะเส้นเลยที่เส้นเนี่ยเนี่ยเด็ดวันเดียวชั้นอะไรเนี่ยงาขันซาลีมาเปล่ามันจะดีเสียจังดูดีอันนี้เด็ดวันนั้นเดียวจะดีมาเรียนนั้นเดียวเอาตรงนั้นจะดีมาเรียนนั้นเดียวขันซาลีจ้าต้องเล่น โอ้มันนั่นดีอดีตสุดที่จะดูอัตเตอร์ได้หลงเชื่อใครกินอีกแล้วดูตีนั้นน้ามาเลยจ้ะดีมาเลยนั่นดีข้าจ้าลูกงั้นอย่าเอาการกงข้าจ้าลูกอายาดินดินเราเด็กเชิงจ้าเราจ้าเด็กมาแล้วนั่นดีเราดาวินันนั่นดีแล้วยูทูบจ้าดาวินันนั่นดีตัวจ้าเด็กมาจะไหนมาเอ๊ะเป็ดดูเล่นดูสุดเราดาวินันนั่นดีเด็กขาดเจ็ดมาหน้าดีเสียจังมีดาวินันนั่นดีเด็ดลาเรศอย่างแต่ยามีกูเองอ่ะซีบีเด็กจัว ลูเมพงจีรนั่นเมมันดีดาดูแลดีอ่ะซะนั่นเมนี่เนี่ยเบล่ะมันนี่เนาะลูเมพงจีรนั่นเมมันดีดามันจะดีเสียจะมีเงียบแต่แกพงดูกูอันนี้ดีที่มาบ่พยายามสืบบาบีรับบาบีเพื่อนเนี่ยสิดาโรบาบีสืบบ่เอาตัวตรงตัวเนี่ยอันนี้มาพูดกูดูดูเรียสิดาโรเป็ดแต่แกเราจะไปกินสักหนึ่งนะมาไม่ใช่ แต่ยังสิจูว่าแต่ยังสิจูว่าดาวินันนั่นดีอยู่แก่ข้าเจ้าแต่ยังไม่ซีเจนดาวินันนั่นดีแค่ช่างเพื่อแต่ช่างอีกเพื่อที่เรามานาดีเสียจะไม่ได้ช่างเพื่อแต่ยังไม่อาจจะช่างยูรู้ไม่เอาอดูรู้เอาโชคดีเดินเล่นเลยจ้ะนาซีเจนข้าจะเลยจ้าเนาะมาเลยจ้ะที่เรื่องการว่าตัวเจ้าจะเรียนได้ ลาเบียเซียสาวเยรุสาวเยกันดูเยรุดูเนี่ยกูดูดูเรื่องดูอะไรต้องจีบบอกว่าบอกมาจ้ะ
တရားမင်းတွေလက်ထက်ကူပါနော်မှန်ပါလားဆရာအဲ့ဒါဘုန်းကြီးကလည်းပြီးတော့အဲ့ဒီတရားနဲ့သုံးပြီနဲ့သုံးရောက်တယောက်ပြီးတယောက်တယောက်ပြီးတယောက်တက်တန်းနေကုန်သူစိတ်ကြသူစိတ်လေးငုတ်တော့နော်မှန်ပါလားဆရာအားပါးခါးသားနေလိုက်တာအဲ့ဒီကမှသူတက်တန်းကုန်မှဒါရင်းနာနတ်ပြာနေပြီးတော့လူပြေပြန်ဆုံးဆုံးတော့အသက်ပါလာတော့အသေးဆုံးလာအဘေါ်လေးတော့ချလိုက်ပေါ့နော်မှန်ပါလားဆရာအဲ့ဒါကြီးငါပြအာရုံကာမဂုဏ်မင်မောတဲ့နေရာမာရတဲ့မာရဆိုတာစဉ်းနေတာကာမုပါဒဆွဲလန်းအာကြည့်တဲ့ပုဂ္ဂိုလ်များကြတော့လူကြီးတဲ့နတ်ကြီးကကာမဂုဏ်မာရဲမာရနေရာရောက်ခဲ့နောက်မမရဆိုင်ဒါတချို့များတော်တော်လေးမျက်စိအငြင်းကြီးလာတော့လူတော်ပြောင်းဖြစ်ခြင်းကုသိုလ်ကောင်းကြီးကျူးစာအထုတ်နေလားငါလားအတင်းနဲ့လို့ဘာဖြစ်လို့နတ်ဖြစ်ခြင်းလုံးလုံးဒီလိုမလားမမရဆိုင်လာကြည့်ရခါးခြင်းစားစားခြင်းလုံးလုံးကျိုးရတယ်ကျိုးရတယ်တခုတော့လည်းလေဒီလိုပဲကြားခုနောက်ဝရှိပြရလဲကွာနတ်စည်းစိမ်နဲ့ဓမ္မစည်းစိမ်ကပူတယ်ဆိုကြတော့ဓမ္မဖြစ်ခြင်းကြတယ်ဟုတ်လားမှန်ပါရဲ့ဆရာအဲ့လိုတော့ဟုတ်ဒါကြောင့်ဒီလိုကြားကြည့်လိုက်တော့သူလှုပ်နေတဲ့သူဖြစ်နေတဲ့ဥပါဒတရားဘဝတွေဖြစ်စေတတ်တဲ့အသွေးလမ်းပဲလေအာဘဝတာပစ္စယဘူတာဘဝတိအကြောင်းဖြစ်ဖြစ်သောယံကမအကျင့်ကံဒီအတ္တိရှိကံဆိုတာဘဝတိဖြစ်စီတတ်တဲ့တရားကံဆိုတာနားလဲနားလဲဘာလို့သိနာပါအေးဟုတ်ဟုတ်တော်ပြီသားနောက်မမရဆိုင်စေရနာလေးဟုတ်လားမမရဆိုင်ဒီကုတုလို့ရင်မင်းတို့တဲ့ကုတုစိတ်မှာရှင်းရှင်းနေတဲ့စေရနာလေးတော့ဟုတ်လားမမရဆိုင်အေးဒီစေရနာလေးတွေကကျူးပြီတယ်နော်မမရဆိုင်စေရနာကာမဘိတ်ခွေလို့အဲ့ဒီစေရနာလေးတွေကံလို့ခေါ်တာနော်မမရဆိုင်အဲ့ဒီကံဒီဘာဖြစ်တယ်လဲဆိုဘဝတိဖြစ်စေတတ်တဲ့အကြောင်းတဲ့ဒါဘဝတာဖြစ်စေဘူတာဘဝတိကိုဖြစ်စေတတ်တော့အကြောင်းဖြစ်ဖြစ်တော့ယံကမှာအကျင့်ကံဒီစေရနာလေးတွေဆိုတော့ဒီကံလေးတွေကကုသိုလ်ကံကုသိုလ်ကံလည်းရှိသလားမဟုတ်ပါဘူးဗျာ။ဒါကြည့်ပြီ။အကုသိုလ်ကံ၄နှစ်မျိုးနော်မမရဆိုင်နှစ်မျိုးနှစ်မျိုးကုသိုလ်ကံအကုသိုလ်ကံနှစ်မျိုးကုသိုလ်စေရနာအကုသိုလ်စေရနာဘဝနော်မမရဆိုင်နှစ်ခုစလုံးပါပဲ။ဘဝတိကိုဖြစ်စေတတ်တဲ့အကြောင်းတရားတွေတဲ့ဒီတရားကြီး။ကြကြစဉ်းစားတော့ဟုတ်လားမဟုတ်လားလို့အမှန်တရားကြောက်ကြောင်းနေ။ဒါဘဝတာပြည့်စည်ဘူးတာဘဝတိကိုဖြစ်စေတတ်သောအကြောင်းဖြစ်ဖြစ်သောယံကမ္မအကျဉ်းတန်ဒီဒီနေရာကုသိုလ်ကအာရုဒ္ဓကနှစ်ပါးကောင်းအတ္တိရှိဤတန်ကမ္မဤကံကိုကတ္တဝပြု၍ဒီကံတွေလုံနေကြတယ်။ဘာလို့လဲလို့ပြည့်ရကြပါရဲ့အတုကသမေဌာတိဤမိသောဘဝတိဖြစ်ရာဌာန၌ကာမေ၅၀အာယုံကာမဂုဏ်တရားတို့ကိုသိတာပြီအဲ့ဒီကြမှာစိတ်နဲ့ငါခံစားလိုက်မယ်ဒီလိုညွေကြလာဟုတ်ကလားမမရစားညွေကြတယ်ဒီလိုလာတော့ဟုတ်ကာမေ၅၀အာယုံကာမဂုဏ်တရားတို့ကိုဥစ္စေတာပြီစွန့်ဒီဘုံရောက်သွားတော့ငါဒါတွေစွန့်နိုင်ကောင်းပါရဲ့ဣတိအာရိဏနေနာအာရိဒရာဖြင့်အများကြီးရှိသည်ဘုဒ္ဓဖြစ်သောဥပကမနာဆွေးလန်းခြင်းသည်ခန္ဓာယူခြင်းသည်ပရမတနာသုံးပါးခြင်းသည်ဟောသည်ဖြစ်ဣဒဤသို့ဆွေးလန်းခြင်းယူခြင်းသုံးပါးခြင်းသည်ဥပဒါနနာမဥပဒါမီရဲ့ဘဝအကြောင်းဖြစ်စီတတ်တဲ့ဆွေးလန်းမှုတရားကြီးခေါ်နော်မမရဆရာအဲ့လိုဆွေးလန်းလို့ပဲဒီဥပါဒါဖြစ်လို့လည်းပဲဒီလိုသွေးလန်းကံရတဲ့ငါလက်ပိုက်ကြည့်နေလို့ရမှာမဟုတ်ဘူးစဉ်းစားရစဉ်းစားအရိယာယမင်းလူ့ဘဝလူ့ဓာတ်ဖြစ်ခြင်းနဲ့လူ့ဘဝလူ့ဓာတ်ဖြစ်ခြင်းနဲ့ဆိုတော့ဥပါဒံတရားကြီးကသွေးလန်းတယ်လူစည်းရင်လူကျင်တော့ငန်းငန်းတဲ့တရားလန်းတဲ့သွေးလန်းနေတော့ဒီလိုလူကျင်နေဆိုတော့သွေးလန်းမှုဖြစ်ခါကြတဲ့လူ့ဘဝမင်းရပါမလားမရနိုင်ပါဘူးဒါတော့ရပါလေကွာကုသိုလ်စေနာလည်းလုပ်ရမှာပါဩကုသိုလ်ကံလည်းလုပ်ရမယ်လားမှန်ပါရဲ့ဆရာအေးဟုတ်ဟုတ်အဲ့ဒါကြောင့်ဥပါရဏပစ္စယဘောလို့ပြတာလားဥပါရဏပစ္စယသွေလန်းခြင်းသဘောကြောင့်သွေလန်းခြင်းဥပါဒါကြောင့်ဘဝဘဝဒီတန်ဖိုးတိဖြစ်ဆိုတော့ဟောဒီသောသောပြောတဲ့စေနာ20ရဲ့ကိုကျူးစားနောက်မမရဆိုင်လူစည်းရင်နဲ့စည်းရင်လူကျင်တဲ့ပုဂ္ဂိုလ်ကတော့ကာနာတိလာဆိုတဲ့ကုသိုလ်တရားတွေကျူးစားဒါရယ်တန်လုံးနဲ့ဓမ္မစည်းရင်လူကျင်ပါတယ်ဆိုတော့သံဃာတရားတွေကျူးစား
ဒီဘာကူတို့အာရုံကူတို့နော်မှန်ပါရဲ့ဆရာလောက်ကြတယ်တောင်းပြင်းရမှာစေရနာ20ခုကောက်ကြတာဟုတ်ကဲ့လားမှန်ပါရဲ့ဆရာစေရနာ20ခုတဲ့အာရုံကူစေရနာလဲပါရောဒါနဲ့အာရုံကူကံကြတာဘယ်နဲ့လောက်ပါလို့အာရုံကူကံလဲလောက်နေတာပဲဘယ်နဲ့လောက်သူလောက်နေတာကဒိဋ္ဌိပါရအနေရကျူးစားအားထုတ်ဒိဋ္ဌိပါရအနေရကျူးစားအားထုတ်တာလူရတနာအကျိုးမရှိဘူးပြေရကံ ဒီပါရန်အနေအားဖြင့်ကျူးစာအားထုတ်တယ်လူရတနာအကျိုးမရှိဘူးဒါပြီးလို့ဒီဘက်ကနေပြီးတော့ဌာနတိလာစာယူတဲ့ကုသကံမှုအကြောင်းတရားကြောင့်နောက်ဘဝကောင်းကျိုးချမ်းသာရေးရလို့မဲ့ဆိုတာအလည်းကပြောတာဟုတ်လားမှန်ပါရဲ့ဆရာအဲ့ဒါလေးယုံကြည်ပြီးတော့ဒီပိဋိပါရန်ဆိုတဲ့အစွဲလမ်းကြီးနဲ့သူတင်ရသူလုပ်နေတယ်တဲ့နော်မှန်ပါရဲ့ဆရာသူတင်ရသူလုပ်နေဆိုတာသူလုပ်ရကမ်းကြီးမဟုတ်လားကမ်းကြီး
ဖြစ်ကောင်းပါဦးကြာဒါကနေဖြစ်အခုတို့ကနေလာကြာအဲ့ဒါကြောင့်သေအပေလေးပါလာတာပေါ့နော်မှန်ပါတယ်ကြာလာဦးလားလာပါပါကြာသွားရောအခုတို့ကနေလာကြအဲ့ဒါကြောင့်ဖလီအပေလေးပါလာတာပေါ့နော်မှန်ပါတယ်ကြလာဦးလားလာပါပါကြတွားရောဒါရောသူဘုရားပွင့်တော်မူတဲ့ပူဇင်ကားတော်ကတက္ကိကောသလာပူရဏကတ္တဗအစာကြီးတဲ့ဘုရားကြီးကြီးပွင့်နေနေလို့သူတို့ရဲ့အသင်အပင်အားလုံးရေတွက်ပြီး6000ကျော်ရှိတယ်နော်မှန်ပါတယ်ကြဒီကြတော့အပီးပြီးနဲ့ဝီစီဆင်းကြတယ်တိတိပါဒံဘောပါ့ဗျဟုတ်လားမှန်ပါတယ်ကြတိလောက်ဒီပါရံဟောတယ်တိလောက်ဒီပါရံလိကြပဲဒီဝါရကြီးဆွဲလိုက်ပြီးသူလို့နဲ့ကံကြီးကနည်းနည်းလေးမှဟုတ်တာကမပါတော့ပေပြီးအချမ်းပဲအပယ်လေးပါယူပုံလာနော်မမရဆိုင်ဒါပေမဲ့သူတို့အယူဝါဒကပေါက်လက်ပေါက်ပြားဖြစ်နေတော့မမနဲ့အလုပ်တွေလုပ်တယ်သူတို့လုပ်တဲ့ကံကုသိုလ်ကဖြစ်ပါမလားမဖြစ်နိုင်ပါဘူးဆိုင်ဒါကံကြီးဖြစ်အကုသိုလ်ကနေလာတယ်အကုသိုလ်ကံကြီးကြီးတယ်နော်မမရဆိုင်ဒါတိတိပါရံတိလောက်ဒီပါရံအစွဲတန်တန်နဲ့လုပ်ကြတဲ့ပုဂ္ဂိုလ်ကြီးကြတော့အပယ်လေးပါလာကြ။ဒါပြီးသူတို့လုပ်နေတဲ့အလုပ်တွေကကုသိုလ်ကောင်ဖြစ်နေအောင်အကုသိုလ်ကံနေဖြစ်။ဟုတ်လား။မှန်ပါရဲ့ဆိုင်။သူတို့ကအသက်သတ်ပြတ်ခြင်းဆိုတဲ့တူးရဲ့တူးရတူးရဆိုတဲ့တရားတွေ။ကောင်းကျိုးချမ်းသာပြည့်မြဲခြင်းပြီးတော့ကျိုးစားပါတဲ့ကံတရားတွေအားထုတ်အလုပ်လုပ်။ဒါဟုတ်လားမလားစဉ်းစားကြည့်။ဒါတို့လူဤတတသိမ့်သန့်ကြတဲ့မယုံတဲ့တော့ရှင်းစင်ခါရဲကဒီတရားမျိုးတွေပေါ်လာလိုက်ကြ။သူကအဲ့တည်းရေစသပြီးတော့ရင်းနဲ့ပူဇော်မှကောင်းကျိုးချမ်းသာပြည့်ပါမယ်ဆိုတော့ယူရတယ်ယူလားယူရကြရှိတာလေအဲ့လိုက်ရှိတာကုလဲရှိတာနောက်လဲပြုံးပါပဲအဲ့ဒါပါလေတို့ဒိဋ္ဌုပါရနာမမရဲကြအတ္တကိဝနာဒီယောကအနေအပြင်ပြညာပွားများအထုအလုံးလုံးမှဘယ်လိုကောင်းကျိုးချမ်းသာရလိမ့်မယ်ဆိုရဲ့အနေအပြင်ကိုယ်ကိုပြန်မနွမ်းနေစေတတ်တဲ့အနေအပြင်ပြေးရတဲ့တိလတိပါရဒီကနေ့လဲပြန်ကြည့်ဒါကုသလာအုသလာအုသိုးကြီးလေနော်မမရဆိုင်ဒါပြီးချမ်းမနဲ့ပယ်လေးပါကုံသွားသွားဘူးလားသွားပါပါဆိုင်နောက်ဆုံးအတ္တဝါရီပါရံကြတော့အတ္တဝါရီပါရံကြတော့ကုသိုလ်ကောင်းကိုပြုတယ်တဲ့သူတော်ဘောင်းတရားနာကြတော့အတ္တကိုစောင့်စည်းလိုတဲ့အနေအချင်းတဏီထိုကံကိုမက်မောသောအနေအချင်းကာမေပိဝိတာမိဆိုတဲ့ပါဠိယအတ္တသွေးဘောနော်မမရဆိုင်ဒီဘဝနေငါဒီကံနေကျူးစားအထုတ်ကောင်းတဲ့ကံနေကျူးစားအထုတ်အလုပ်လို့ရင်နောက်ဘဝနောက်ဘဝကြငါကောင်းတဲ့ကိုဖြစ်အောင်မှာကောင်းတဲ့ဘဝကြအောင်မှာလူကောင်းတဲ့ကောင်ဖြစ်အောင်မှာတို့မဟုတ်လားမှန်ပါရဲ့ဆိုင်အတ္တဝါရီပါရံခေါ်နော်မှန်ပါရဲ့ဆိုင်အဲ့ဒီအတ္တဝါရီပါရံအစွဲတန်တဲ့ပုဂ္ဂိုလ်ကြတော့လက်ရှိရာပြီးတော့ကာမဂုဏ်ကိုစောက်စောက်သိခြင်းကအကြောင်း၎င်းလက်ရှိဘဝနဲ့ကာမဂုဏ်ချမ်းသာကိုလိုလားတော့ကြောင့်၎င်းနေပြီးအကြောင်းနဲ့ထိုအတ္တရဲ့ချမ်းသာမှုကိုလိုတော့ကြောင့်၎င်းသူ့ကြတော့သူ့ရဲ့ကျူရာကျူရာရှောင်ပြီးတော့သူ့ရဲ့သူ့ရာကျူရာဆိုတဲ့တရားပွားများအထုကုသိုလ်တရားကျူစားအထုတော့ကောင်းအတုတိရောက်တယ်။နောက်မှန်ပါရဲ့ဆရာ။ဒါလည်းဒီကြကြည့်တော့သောသွားပြကြတဲ့က
ဘဝတာပြည့်စရာဘူတာဆိုတဲ့အတိုင်းပါပဲဘဝတွေဖြစ်စီတတ်တဲ့အကြောင်းမရှိဟုတ်ဘူးလားမှန်ပါတယ်ဆရာသဘာနာကြောက်ကြကောင်းနေနော်ဒီနေရာလေးမှာတက္ကရာဆရာပြသွားတာဟိုမှာတကောဝိယပုတ္တုဇနာတဲ့ခင်ရလုတ်ကြဟိုမှာတကောဝိယပုတ္တုဇနာတဲ့သောဣဒံယုတ်တံဣဒံအယုတ်တံအဝိစ္စာရေတွာယတ္တကတ္တိဥပါဒနာတဝတိနယံကိစီဘဝပတ္တိတဝယံကိစီကာမကရောတိဇီဝကြောက်ကြကောင်းတာနော်ကိုကိုကိုပြားကြီးအဲ့ဒါကြောက်ကြကောင်းဥပါဒလေးလေးလေးရှိတယ်မဟုတ်လားမှန်ပါတယ်ဆရာဒါကြောင့်ကတဏှာတော့စင်းတွေ့တာစင်းတွေ့တာနဲ့ပြောတာတို့ဥပါဒလေးလေးလေးရှိတဲ့နေကဘယ်ဥပါဒကြံသေးတုန်းဘယ်ဥပါဒကြီးစင်ကြယ်တိုင်းစင်းတုန်းနဲ့ရတဲ့ကိုရီးယားကြားပါဘူးပုတ္တုဇနာတဲ့ပညာလက်ရှိလုံးလုံးမရှိတော့အန္တပုတ္တုဇင်တို့ဒီဥမ္မာတဘောဝိယအယူခဲ့သူဒီတဲ့အယူနဲ့တမူတူဤတဲ့ဟုတ်ကဲ့လားမှန်ပါတယ်ဆရာပညာလက်ရှိလုံးဝမရှိတဲ့ပုတ္တုဇင်နဲ့အန္တပုတ္တုဇင်ဘာသာတူရဲ့အယူနဲ့တူပါတယ်အယူနဲ့တူရဲ့သတ်မိရလားသတ်မိရတယ်ဆရာတော့သူအယူနဲ့တူသောပုတ္တုဇင်ဒီတဲ့ဣဒာဣယာကြီးကယုတ်တာသိမြပြီဣဒာဣယာကအယုတ်တာမသိမြဣတိဣတို့အဝိစာတဲ့တူကမရွေးချယ်မှု၍ဒီသာအယူနဲ့တူတဲ့ပုတ္တုဇဉ်နဲ့ဒီဟာတော့သိမြပါလိမ့်မလားဒီဟာတော့သိမြမတူပါဘူးဟောတာကတော့အကျိုးနဲ့တူရဲ့ဟောတာကတော့အပြစ်နဲ့တူရဲ့နောက်နမရဇာဣတိဣတို့အဝိစာတဲ့တူကမရွေးချယ်မှု၍မရွေးချယ်နိုင်ဘူးတဲ့ရွေးချယ်နိုင်လားရွေးချယ်နိုင်ပါဘူးကယတ္တကတ္တိဥပါဒနာဝတိနာအမမကတဘာဝသောဥပါဒံဤအစွမ်းအားဖြင့်လာပြီးဥပါဒံ၄ပါးဒီ၄ပါးရဲ့တဘာဝနဲ့သူစိတ်ပါပဲဟုတ်ဘူးလားမှန်ပါရဲ့ဗျာဒါကအကျိုးပဲဒါကအပြစ်ပဲဒါကယုတ်ကြည့်ရှိတယ်ဒါကယုတ်ကြည့်မရှိဘူးဒါကကောင်းတယ်ဒါကဆိုးတယ်ဒါကမှန်တယ်ဒါကမှားတယ်လို့ဝေပန်နိုင်တဲ့တတ်ပြီမရှိဘူးတဲ့ရှေ့မပြောင်းကြဒါတခါကြတဲ့ပွင့်သွားတာနော်ပေကြလဲမှကြကိုကူလဲကိုပြန်ကြပြန်ကြပြီးတော့စစ်စစ်လဲကြည့်ကြတို့ဒီလိုပဲလားဟာတို့ဥပါဒံ၄ပါးလဲထင်ရှားရှိပြီးတော့ဒီဥပါဒံ၄ပါးလဲပဲငကုတ်အတိုင်းပဲထင်ရှား၄ပါးလုံးပဲရှိသေးသလားဟာအိဗေအားရှိသေးပြန်ရင်လည်းပဲဒီဥပါဒံ၄ပါးရဲ့အမှမတတဘာဘာသောဥပါဒံစွဲလဲမှုကြီးနဲ့ယူပြီးတော့ဟုတ်တာဟုတ်တာမတုံ့ကန်းနိုင်မစီစစ်နိုင်အကျိုးနဲ့အပြစ်မဝေပန်နိုင်ဘူးခြားလာနဲ့ဆင်းရဲမကွဲမသေးကွဲဘူးဘာလို့အမှန်မှန်တဘာဝသောဥပါဒံတစ်ခုကိုကြိုက်ပြီးတော့ဒါလက်ကင်ထားပြီးတော့ကျူးစားရောဘာကျူးစားရံကြီးစီဘုံပတ်တိတော်ရဲ့အမှန်မှန်တဘာဝသောဘုရားကိုတောင့်တရွေးလို့နော်မှန်ပါတယ်ဆရာအမှန်မှန်တဘာဝသောဘုရားတောင့်တရွေးယံကိစီကာမံကရောတိယေဝယံကိစီကာမအမမတတဘာဝသောကံကိုကရောတိယေဝပြုတော်ဒီတာရင်ဒီလောက်ချိုက်တာပဲတဲ့ဟုတ်လားမှန်ပါတယ်ဆရာအဲ့ဒီပါဠိရေးရသေးကြတယ်မှတ်တာမှတ်ကြလဲအုံနာကောင်းအာဥမာတကောဝိယပုတ္တုဇနာသောဣဒံယုတ်တံဣဒံအယုတ်တံအဝိစာရေတွာယတကတ္တိဥပါဒနာတဝတိနာယံကိစီဘဝပတ္တိတွာယံကိစီကာမံကရောတိယေဝပုတ္တုဇနာပညာမျက်စိလုံးဝမရှိတော့ပုတ္တုဇင်တို့ဒီဩမတကသရီတော်ဝိယအယူနဲ့တူကြကုန်ဤသောထုအယူနဲ့တူသောပုတ္တုဇင်သည်ဣဒံဣဒီကယုတ်တာသိမြပေဣဒံဣဒီကအာယုတာမသိမြဣတိဤတို့အဝိဇ္ဇာရဲ့တူမရွေးချယ်နိုင်မူ၍ဝါမရွေးချယ်တတ်၍တပ်ဘူးရဲ့ဘာသည်ဟုတ်ကဲ့လားမှန်ပါတယ်ဆရာဒီလိုဒီလိုပါပြည့်တယ်ယတ္တကတိဥပါဒနာဝတိနာအမမတတဘာဝကဥပါဒနာလက်ကင်ထားဥပါဒန၄ပါးရဲ့တဘာဝသူကြရလက်ကင်ထားတွဲလာတွဲလာပါပြည့်တယ်ရံကိစ္စဘဝပတ်တိတဝါလေဒီလိုတွဲလာလာပြီတဲ့တကယ်နဲ့အမမတတဘာဝကဘဝသူတောင့်တာပြီးတော့အမမတတဘာဝကကံကိုလုတ်ပါရောတဲ့ကုတွေအကုတွေဖွဲ့ကြတာမို့သူလုတ်ချင်လုတ်တာပဲတဲ့သူကောင်းတာတင်တာလုတ်လိုက်တာပဲတဲ့လုံးမဟုတ်လားမှန်ပါတယ်ဆရာအဲ့လိုလုတ်လိုက်တဲ့ကသွားနော်မှန်ပါရဲ့ဆရာ။ဒါပညာမျက်စိ၊ပညာမျက်စိမရှိတဲ့အန္တခေါ်တဲ့ပုတ္တုဇဉ်သူကားများ။အ
အယူနဲ့တူတဲ့သူသားများတကယ်ကလမ်းသွားလို့ပဲတက္ကူနှစ်ပွဲအလင်းမရတဲ့လူလမ်းသွားလို့ဒီလိုပဲတခါတည်းဟန်လဲလမ်းကောင်းလမ်းမွန်လေးမြေပြန်လေးဆက်လာသွားရဦးစိနှစ်ပါးကျန်းလာတခါတည်းလဲသူ့ညောင်းခလုတ်ကန်းတင်ပြင်းကြိုက်ဒုနုံဘုတ်ကောင်းလဲလို့ကွဲလို့တိုက်လို့စူးလို့ရှာဒီဒုက္ခရောက်ပါနော်မှန်ပါရဲ့ဆရာလမ်းကောင်းလျှောက်လဲမမြင်လို့လျှောက်တာမကောင်းတဲ့လမ်းစိုးလျှောက်ကြလဲမမြင်လို့လျှောက်တာဘာမှသူမြင်တာရှားရဟုတ်လားမှန်ပါရဲ့ဆရာကာယပုတ္တဇဉ်များပုတ္တဇဉ်ဆိုတဲ့ဘုရားအယူဘုရားပါလို့မကြသေးငါပြောသတိပေးုံရှိသေးပုတ္တဇဉ်အယူပညာနဲ့ကြီးလုံးဝမရှိသေးရင်အယူတမက်တဖို့မရသေးရင်အယူဘုရားကလည်းခေါ်သွားတယ်။နော်မှန်ပါတယ်ဆရာ။ဘုရားကလည်းခေါ်သွားတယ်။ငါတရားရည်ကပြောကြတာမှတ်မိသေးလား။မှတ်မိရတယ်။ဘယ်နဲ့မှတ်ပြီ။ဘယ်နဲ့ပြောတာ။အကြီးပါဟုတ်တာ။ဟောရ။ဆိုင်တာ။ဒီလောက်ပိုက်တယ်ကောင်။ဘုရားရှင်ဆိုရင်အယူနော်မှန်ပါတယ်ဆရာ။ဘုရားကလည်းပြောတယ်။ဘုရားရှင်ဆိုရင်အယူပါကြ။အေးအယူလည်းကွာယူမလားမှန်ပါတယ်ဆရာတို့ဗျာဒီအကြီးပြောင်းအောင်မတက်လို့တရားဟောတရားဟောပါဆရာဘုရားတရားတော်နာရဲ့အကြီးပြောင်းတယ်လားပြောင်းပါတယ်ဆရာဒါဘုရားတရားတော်ကအကြီးပြောင်းတယ်သေးလားမှန်ပါတယ်ဆရာအေးအကြီးပြောင်းတယ်တရားလို့မှတ်တာတော့ပြီးကြတာဒါကပြောလို့မဆုံးသေးဘူးလုံလုံကြီးဖြစ်ကြလို့ဖြစ်ကုန်ပေါ်နကူကအယူရဲ့ဘုရားတရားတော်နာရဲ့အကြီးပြောင်းတယ်ဘုရားတရားတော်မှန်လို့ရှိရင်အယူကြောက်နိုင်တယ်ပြောဘူးလားပြောပါရစေအဲ့ဒါငကူကအယူတွေတရားအထုကမှထပ်ပြီးတော့ယူရတယ်ဆိုလို့ရှိရင်ဖြင့်ငါတဏှာလေးရတိပေးခဲ့ပြီဒီတရားဘုရားတရားဟုတ်နိုင်ပါမလားလို့ကြက်ကြက်ကြီးစဉ်းစားကြလို့သင်တိုင်းလည်းမလုပ်ကြနဲ့လို့ငါပြောရဲ့နော်မှန်ပါရဲ့ဆရာအဲ့ဒါကွာအကြောင်းအစနဲ့လို့ဒါမပြောမပြီးမပြီးမကြီးတဲ့ငါလည်းပြောလဲပြောချင်ဝင်ရလဲနဲပါကြတဲ့ကူမိုးလေးရွာလိုပိတ်တဲ့ရဲ့အတွင်းမှာတင်နာလေးနားနေတဲ့အခိုက်ပဲလစ်သွားကြတယ်တင်နာအမြဲတည်းဆိုတော့ရမယခာတခါတည်းနဲ့အမြဲတည်းတခါတည်းရမယခာနဲ့လာပြီးတင်နာကျူစားပါတဲ့လိုက်နေတဲ့ဒုတင်နာနာတရားအော်ကူမိုးလေးရွာလိုတင်နာ50ပိတ်ထားတဲ့အတော်အတွင်းလေးဘယ်နဲ့ဖြစ်သွားတယ်ကိုမပြောတတ်ပြစ်စီရှာနော်မှန်ပါရဲ့ဆရာစိတ်ထဲလည်းမကောင်းဘူးညောအဲ့ဒါပြစ်စီသွားတော့ကြားကြတဲ့အတိုင်းပဲပြစ်စီတဲ့ပုဂ္ဂိုလ်အတွင်ငဲ့ွက်ပြီးတော့သနာရတကြ၎င်းပြင်ပါပြည်လာလဲဆိုတော့ဘုံကြီးဘူးရွာပတ်ဆိုတော့အဲ့ဒီဘူးကငါလာပတ်အဇတ်တရားဘယ်နဲ့တွေ့လာလဲဆိုတော့သူ့ဘာသူတင်တန်းတရားလိုက်တာကောင်းတာတဲ့တင်တန်းလုံးပတ်တော့ဆင်းပြီလို့ပြောတယ်တဲ့အဲ့ဒါဆရာကအလုတ်ထိုင်မှာအလုတ်ထိုင်မှာအတင်းခတ်လို့အလုတ်ထိုင်လိုက်တာစိတ်ဖောက်ပြန်ပြီးတော့ကုတော့ကျိုးရွတ်တာပြည့်စည်သွားကြပေါ့တဲ့။ဟော။ဘုန်းကြီးဘူးရွာပတ်။ဟမ်။မှန်ပါလားဆရာ။ခဲရကြီးရဲ့စိတ်ကအောင်ပြီ။ဒါရဲ့နားမှာကြားကြပါလိမ့်မယ်။သူရဲ့ခင်မုန်းတဲ့ကိုရတော့အမလေးဖရာကျော်စောချွတ်လို့ငါ့ရောက်ကြခုမှလုံလုံပြုတ်ပါတော့ဟဲ့။ခင်မုန်းရဲ့ကိုရှားတယ်။နော်။မှန်ပါလားဆရာ။ကျော်စောသူလားသူလားငါတော့အတိတပါ့။ရတာ။အဲ့ဒါကိုပိတ်ထားတဲ့ရက်ကလေးအတွက်မှာပဲအတင်းရောဆူရောဆူလို့ပဲတရားဟောတယ်။တရားပြ။တရားကြပြီးတော့အလုတ်ထိုင်ခိုင်းပြောတဲ့အတိုင်းတရားလည်းလူချင်းစီကအင်နာပြင်းထားလိုက်တော့ဟုတ်လိမ့်မယ်ထင်ပြီးတော့တူခိုင်းတဲ့အတိုင်းအလုတ်တန်လိုက်တာ။ညခွန်နာလောက်ကခန္ဓာမနဲ့ခွန်နာလည်းကြစိတ်ကဖောက်ပြန်ကြောက်ရဲဖြစ်ရှာ။ဖြစ်ရှာ၃လရဲ့နေရှာတဏှာလေးရဆုံးရှာပေါ့။နောက်မှန်ပါရဲ့ဆရာ။ဟိုတဏှာလေးရကငါပြောသွားတာငါကသစ္စာနိနိနနာပြောလို့ရှိရင်တပည့်သားကိုဂရိတာနေရာချင်းကဲ့တဲ့အနေရာချင်းတောင်းတဲ့ကြောင်းတဲ့အနေရာချင်းပြောတယ်ဆိုရဲလို့စွတ်စွဲမှဆိုးလို့ငါရန်ကုန်လှမ်းပြီးတော့သစ္စာပြေးလိုက်တာ။တရားအမှုတုကင်တို့ကအကောင့်တရားအတူပြီးပြန်လာတော့တိုက်ပေါ်ခုံချတယ်လို့ပြောတယ်ခေါလား။ပြောပါရဲ့ဆရာ။အဲ့ဒါဝူဝေတမ်းပြီးတော့ငါတက်တယ်ကံပြီးဒီညရေမပေးခင်လို့ဒီညရေပဲပေးကြတယ်ပြည့်အဲ့ဒီလိုပေးလိုက်ရင်ပိုးကြီးဆွတ်ဆွတ်ခံဒါတော့ပုဂ္ဂတနာကြားရဲ့ဆရာက
သူရဲ့ပရိသတ်များအောင်ဒါတပြိုတည်းတည်းအပြည့်ပြောဟောဆွဲတာလေတဲ့တပြိသတ်တိတ်ကြောက်ပြီးပြောတာပဲငကိုရဲ့ငါပြောတယ်တရားမှတရားစစ်ဆိုလို့ချင်းငါကိုယ်နဲ့တိုက်တွန်းပေးပါတယ်လမ်းမှကမ်းမှဆိုလို့ချင်းအခုတော့ဒီလိုဖောက်ရဖောက်လက်ဖောက်ပြန်နေမကြများဖြစ်ဖြစ်သွားတဲ့အပန်းလေးကြာပြန်တော့စင်းစင်းစားစားနဲ့အလုတ်လုတ်ကြလို့တုတ်ပြီးတုတ်ကြနဲ့ဖောက်ပြတဲ့လင်တော့သူတို့လုတ်လို့တရားဖြစ်တာမဟုတ်ဆွေဆွေနေနေမင်းမင်းညာညာတိုင်နေမင်းမင်းညင်ညင်နိုင်နိုင်နဲ့ဒီလိုလုပ်ရအောင်နော်မှန်ပါရဲ့ဗျာအပြောကောင်းနေတဲ့ခုတ်တာမဟုတ်ပါဘူးတချို့လည်းပြောကောင်းတော့အခုမှလို့ပါသွားခရောက်ရည်ဒီပြေကိုးကားရည်ဖြစ်ဒီနာတဲ့တက်တွေကလည်းအများကြီးခေါ်တော့ပြောပါဦးသိကြတဲ့အတိုင်းပဲလို့ဒါကငါဝင်းနဲ့ဘယ်နဲ့ပြေသွားလို့ဆိုတော့ဩတလောက်တော့တရားကိုပြာပဲသလဲနဲ့လူချင်းနေတဲ့ရှင်နန်းလက်တယောက်ဒီလိုဖြစ်မျိုးနဲ့ဖုံးဆုံးသွားတယ်ဆိုတာကိုယူလို့မရဖြစ်စိတ်ကမကောင်းကြားကြားချင်းမကောင်းမိုးလင်းနေတယ်ကျန်တယ်ရုံးလည်းလာကြားကြအဲနာရတော်ဟောဒီအိမ်ပေါ်တက်နာနာသနာလေးသနာပါအဲ့ဒါဒီလိုပဲလေဒီကတရားကိုအမှန်စင်စစ်ကခမြန်လည်းမပြတ်သားလို့ဒီပြင်းပြိုးရောက်နော်မှန်ပါတယ်ကြားရဒီကပြကြတဲ့ပြကြတဲ့လမ်းစဉ်ကိုတကယ်မိမိကိုညံတဲ့မှာဒီကြကြနဲ့ပြက်ပြက်သားသားရှိတဲ့လူဆိုရင်ဖြင့်ဘလူလာကော်ကော်ဘလူပဲဖြောင်းဖြောင်းတရားမပြောင်းဘူးဆိုတာတို့ကလည်းယုံကြည်တယ်ဟုတ်လားမှန်ပါတယ်ဆရာတရားရတဲ့လူတယောက်ကတရားပြောင်းလို့ဖြစ်ပါဦးမလားဖြစ်နိုင်ပါဦးဆရာဧကသရာဧကပေမံလို့ပါဠိတော်တက္ကရာနဲ့တိုက်ရိုက်ကြည့်ပါလေအဲ့ဒါတရားစစ်ပြမံမိမိရတဲ့တရားမပြတ်သားရတဲ့တရားပြောင်းလို့ပြီးမှာမဟုတ်ဘူးဟိုကခေါ်လဲခုံတို့တို့တရားခေါ်လဲခုံတို့တို့ဟိုရာတို့တို့တရားတို့နေမှာတရားနေမှာပဲအဲ့ဒါမသိရမိမိကိုယ်ရင်ကလည်းပဲဒီတင်နာ၃ပါးဆင်းဆင်း၄ပါးဆင်းဆင်းပဲရချတော့တဲ့လမ်းစဉ်အနေအချင်းမိမိညာထဲမှာမရှင်းလည်းမပြတ်သားလို့အဲ့ဒီလိုကြောင်30ရဲပါသွားတာလေဘာမှအချိန်မြင့်အကုလောက်တဲ့အချိန်မြင့်ရှိတာဟုတ်ပါဘူးတဏီပြောနဲ့ပါသွားပြောမှာပေါ့လေကောင်းကြဘယ်လိုကောင်းလဲသိပါဆိုတာဘယ်နဲ့နေနေကြောက်ပြောမှာခဏလောက်ထမ်းလိုက်ပေရောက်သွားတာပေပေါက်သွားတာပဲဆိုတာပါဦးမှာနော်မှန်ပါတယ်ဆရာဒါပြောတာအာရှိပါရှိမှတ်ပြီးတော့ဒီကလည်းတရားလူရှင်စိတ်ကထက်တန်နေတော့ကျုံဆိုတော့ပါသွားတာပေါ့တဲ့ဒါကြောင့်အခုလိုပါသွားတယ်ဆိုတော့ဘယ်လောက်ဆုံးရှုံးဘယ်လောက်နစ်နာကြလဲလို့ဘယ်လောက်နှမျောစရာကောင်းကြလဲတို့ဘုရားလက်ထက်တော့မကြောက်ဘူးပါဘူးကွာဘက်ကပြကိုရမတန်တရားတောင်းတော်လဲသွားတရားအထုတ်ဘယ်လိုလဲအထုတ်ဖို့အထုတ်နည်းမဟုတ်တော့တရားမရဘဲပြန်လာ။ထောက်ပြမှုတော့ရှိပါဦး။ယူသွားတော့ကြားပါဦး။နော်မှန်ပါရဲ့ဆရာ။ဘွာဇူကနေဘုရားကိုယ်တော်ကတရားတောင်းတရားတောင်းတရားပြတဲ့ဘုရားကိုယ်တော်ကဘုရားပြတဲ့တရားယူသွားပြီးတော့ဝါရင်သုံးလားပါလို့ဟိုးတော်ရဲဘွာအထုတ်။သူအထုတ်ဖို့အထုတ်နည်းနည်းမဟုတ်တော့ဝါကျွတ်တော့တရားမရဘုရားသာပြန်လာ။ခြေလက်တရားရကလည်းမရကြောင်းပါဘုရား။ဘုရားပြန်ဆင်ခြင်တဲ့အော်တရားယူသလွဲပါကူ။နောက်ပြန်ပြီးအဲ့ဒီလိုတရားအားထုတ်လို့မညာပူညာရရင်လည်းရသွားမယ်မရလို့ရှိနေဒီတိုင်းပြန်လာတာပါပဲယူပြန်တယ်တခါတခါတူနော်မှန်ပါတယ်ဆရာစဉ်းစားကြည့်စဉ်းစားကြည့်ဟုတ်လားမဟုတ်လားဒါတရားရရင်လည်းရသွားတာမရရင်လည်းဒီတိုင်းပါပဲငကိုတင်ပြက်ပါညာရင်တည်းကကက်တန်လာပဲအမှန်ကဒီလိုသာကြည့်ရဘယ်လိုစင်ကြီးမျိုးကပြီးလို့တွေးလို့မရအောင်ဖြစ်ဒါကြောင့်ပါဖြစ်ဖြစ်သောသောကပြောလို့ထပ်ကြတယ်လင်ကြောက်တယ်နေရာပြတော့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 တရားရတရားရတရားရဒီလိုတုတ်ပြစ်တုတ်ကြတယ်လုံလို့ဖြစ်တယ်အလုပ်ပြောလာဟုတ်ပါဟိုဆရာသမားရှိတယ်ဆရာသမားနဲ့တိုင်ပင်နှင်းတော့လို့ဆရာဆရာနဲ့တက်ကြွတဲ့ပုဂ္ဂိုလ်ရှိတယ်တိုင်ပင်နှင်းတော့လို့စူးစူးနူးနူးမင်းမင်းများများနဲ့ပြည်ပြည်ကြကြရှိမှအလုပ်လုပ်ကြပါလို့တွေးစားကြဒီတရားတွေတကယ်ဘယ်တော့မှမပြေးပါဘူးတရားအမတန်တရားရတဲ့ငန်းငန်းတဲ့လူချင်းများလူချင်းနဲ့လူများဖို့အပေါ့ပေါ့ပါပြစ်မှသူဒါကြောင့်နောက်ပိုင်းကျတော့ဘယ်နဲ့ဖြစ်ဒါရီတို့တင်နာနာပြည့်စည်သွားတာငါ့ဘောလက်တဲ့ကြာသူ့ဘာသူတင်နာလိုက်တာကောင်းတာတဲ့ဆရာကအလုပ်ထိုင်ခိုင်းတာနဲ့ထိုင်ရတာကလည်းသူဖြစ်သွားပေါ့ဖယားသူ့ဘာပါစီကတိတ်မဟုတ်ပါဘူးတစ်ခါမှထိုင်ခိုင်းပါဦးအဲ့ဒါကြောင့်စဉ်းစားကြတဲ့လူလူကြပါပြီးတော့လည်းပဲသဘာဝယုတ်တိအာရမယုတ်တိသာရကယုတ်တိယုတ်တိလည်းကြာကြပါသာရကဆိုတာလက်ကြီးခေါ်တာအာရမဆိုတာကဒေသနာရှာတာခေါ်ဒေသနာပါဒနာပေါ့တာ
သဘာဝဆိုတာသဘောအဖြစ်တကယ်ဖြစ်နိုင်သလားဖြစ်နိုင်ဘူးလားကြည့်အဲဒါကြောင့်တရားရည်ကပြောထားတဲ့စကားမှမဆုံးတတ်သေးဘူးလို့လုံးလုံးကြီးကျုံလုံးပေါ်သွားကြပြီလို့ဒါမေတ္တာနဲ့ပြောတာတရားမှာအဘိဓမ္မာရပြားရှိတကယ်လေကိုကိုယ်တိုင်ကပန္ဒရာမှာထောက်ဝါစီရရပါပြီဆိုတဲ့စေတနာအားဖြင့်ဒါတော့သိကံပြီးပြတကယ်ဒီနေရာတဲ့ကောင်းတဲ့တာတဲ့တကယ်စိတ်ကြယုံကြည်တော့တဲ့နေရာရအကုန်တွန့်လို့ကိုယ်ကလိုက်တယ်လိုက်ရဒီလိုသဘောထားနော်မှန်ပါရဲ့ဆရာအပြိုင်ကြယ်ဟုတ်ပါဘာပိဋကညာရှင်တို့ပိဋကနေပါမှာသူတို့ဘယ်ဘက်ကနာလို့ဘာဘယ်တော့မပါခဲ့ဘူးဒါပေမဲ့လောက်တာကဒုညာရှိရဒုညာဥရဲဒုညာစိတ်ကူးနဲ့ဒုညာထားပြီးတော့တီတောင်းပြီးတော့လှုပ်ပြီးတော့နောက်တက်ရောက်မှအရှိရှိပေါ်လာတာပါဟုတ်လားမှန်ပါတယ်ဆရာတော့စေတနာသနာရှင်ထားပြီးတော့အမောင်းအမားပြန်มาသူတို့ပြောတာပါလေစဉ်းလဲစဉ်းစားကြပေါ့တော့တရားကိုတုတ်ပြီးပြုတ်ကြတဲ့လူချင်းလို့ရမှာမဟုတ်ဘူးစစ်စစ်သေးသေးမင်းမင်းမြတ်မြတ်တူးတူးစားကြတဲ့အလုတ်လုတ်ကြပါလို့တရားကြားကြပါတရားကျိုးစားကြလမ်းစဉ်ကြားကြည့်တော့ကိုယ်ဉာဏ်နဲ့လည်းတွေးကြည့်တို့ဘုရားကိုယ်တော်မြတ်ပေးသွားတဲ့တရားကငကိုပီဇငကိုမူလကအယူ၏နာမမရဇဥမတဘောဝိယပုတ္တဇနာလို့တဲ့ဟောထားတာပုတ္တဇဉ်ဘုရားပြအယူကြီးတယ်အဲ့ဒါငကိုမူလကအယူ၏အဘဘုရားကိုယ်တော်ကဟောပြောတော်မူတဲ့ပေါ်ကြတော်မူတဲ့တရားတော်နားလို့ပြအယူပြောက်တယ်ဒီလိုဟောပါနော်မမရဆိုင်ဘုရားတရားတော်ရရဲ့အယူပြောက်တယ်ဘုရားတရားတော်နားရဲ့အယူပြောက်တယ်ဘုရားတရားတော်တတ်ပြီးလိမ်ပါရဲ့အယူပြောက်တယ်အယူပြောက်တဲ့တရားလို့စဉ်းစားဟုတ်လားဟုတ်လားဒါဖြင့်လည်းငကူကပုတ္တဇဉ်ပါမြတ်သူယူတယ်လို့ဘုရားကိုယ်တော်မြတ်ခေါ်တာဘုရားတရားတော်ရတော့အယူပြောက်လို့ဒါရဲ့အယူပြောက်တဲ့တရားပဲထိုက်ယူရအောင်ရှိပါဒါကိုယ်ရညာနဲ့အရေးအကြီးတွေ့စဉ်းစားဘူးဟုတ်တယ်မဟုတ်တယ်အဲ့ဒါပုဂ္ဂလဒေတာတရားရဘယ်လို့မှစောင့်ကြောင်ပြောတာမဟုတ်အခုလည်းလက်တွေအပြင်တွေ့နေလို့စိတ်ထဲမှာတော်တော်ကြီးဝင်နေပဲလေဖြစ်ပါတယ်ဖြစ်မှာဖြစ်ရည်တမျိုးလဲတမျိုးပါတရားလိုချင်တာလေအလွန်မင်းအဖြစ်အဲ့ဒါအလွန်မင်းဖြစ်လို့ဒီလိုမမယံဖြစ်သွားအိမ်နေမရအောင်လိုချင်တယ်လိုချင်တာဒါကြောင့်ဒီလိုဖြစ်မှာဆိုလို့မြစ်တန်နဲ့ပြောတာစုံစမ်းကြရည်ထောက်လန့်ကြရည်အများကြီးတိုက်ကြရည်အများကြီးတိုက်ကြထွာကြရည်အများကြီးကိုယ်ပိုင်ကနေအပြင်းအထန်တက်စဉ်းစားကြရည်အများကြီးသိပါတကယ်ပညာရှိသူတော်ကောင်းကြီးတွေထင်ရှားနေတဲ့ထင်ရှားရှိတဲ့မြို့သာသနာ့ဤအမနာပွင့်လင်းတဲ့မြို့သုတ်သားနိုင်တဲ့ထောက်လန်းနိုင်တဲ့မိညာနိုင်တဲ့ရှောက်ထားနိုင်တဲ့ဘာမှခက်တာမဟုတ်ကိုယ်ကဘယ်နဲ့ဖြစ်နေကြတော့ကိုတရားကိုအပြောကောင်းအောင်ပါနေအာဟုတ်လိုက်တာကဘယ်လိုပဲပုံပဲနီးရဟုတ်လိုက်တာဆိုမျက်လုံးပြူပြီးကြောင်းပြီးတော့ကြိုက်သွားပြီးလိုက်သွားပြီးလူဖြစ်နော်မမရဲ့ဆရာဒါကြောင့်ခုကြားရတဲ့အတိုင်းပဲလို့ယဉ်ဓုမနာဖြစ်เสียရဆိုတဲ့အဖြစ်မျိုးနဲ့လာတိုးနေလို့တမညာလေးကလည်းပြောထားတဲ့စကားလက်စားကြည့်လို့တဏိယကြီးနဲ့ပုညပြဆိုတဲ့ပါဠိကိုရဥမာတကောဝိယပုတုဇနာသောဣဒံယုတ်တဣဒံအယုတ်တအဝိစာရတ္တယတ္တကတ္တိဥပါဒနာတဝတိနယံကိစီဘုံပတ္တိတ္တဝယံကိစီကာမံကရောတိယေဝဒီပါဠိလက်တက်ရဲ့ပါနေလို့ဘုံတုံးလေအားဖြင့်တကားဆုံစည်းနေလို့တဏိယကြီးနဲ့ကို့ဘအမှုကြီးကတ်နေလို့အားလုံးရှင်းပါရဲ့လင်းပါစေလို့ခီတွင်းလေးပြောအပ်ပြမှာလို့ပုဂ္ဂလဒိဋ္ဌာအနေအားဖြင့်ဘာကြောင့်များကြောင့်ပြောတော့ဒီဒုမီဥစားပါနဲ့လို့အဲဒါပြည့်စုံတင်တိုင်းနဲ့တင်ကြပေါ့မတင်တာလည်းပဲသင်္ဓေလိုပေါ့လीမြစ်တာနဲ့ပြောတာတော့အမှန်ပဲဒါမစင်းစားတာရင်စင်းစားတတ်ဖို့ဆိုတဲ့ကိုယ်ရင်သဘောလေးနဲ့ဝေဘန္တရဲ့ဝေဘန္တဖို့ဆိုတဲ့အနေအားဖြင့်လာကြီးလေးချပြီးရှင်းပေးတာပါပဲ။ဒါကဥပါရဏပြည့်စရာဘဝဆိုတဲ့နေရာတဲ့ဥပါရဏဆိုတဲ့တရားကခင်ဗျာလုတ်တက်ပါတယ်လို့ဆိုထားတာ။သွေးလန့်လာပြီဆိုမှပြန်။ဒါယုတ်ကြည့်စီသလားဒါယုတ်ကြည့်မရှိဘူးလားဒါနဲ့သလားဒါမတင်ဘူးလား။ဒါအကျိုးရှိသလားဒါအပြစ်ရှိသလားဒါမှားသလားဒါမှန်သလားလို့မကြွေးချင်နိုင်ဘူးတဲ့တော့သူအယူနဲ့တူတော့အတ္တပုတ္တဇဉ်ဒီဣဒ္ဓဣဒီကရုတ်တံတင်ရိုက်
ida idiga auda madimya idi idu awisari dua mayuwe chenaimu yue wa yue dato kinyanya masi yue adinya masi yue wa mayuwe dwa yue mayuwe dabu na mama reza mayuwe dada bala udone yada kadisi ubadana da wadena amamata liwa lo ubadana ya dababa apie dababa ni aswa apie eri ubadana liwa du shide ubadana liwa ya dababa yi aswa ne alolo gere ba alolo yangeji buwa pati tuwa amamata dababa buwa taunda taunda bi na mamata ya taunda bi ba alolo yangeji kama krodi jiwa tulo jine kanlole kawe lewula lewula ya ya Kami barang tulan ya pokok jara tu kanu kau satu je juga kanu kau lula ni dek ni aja. Tanah budi jamu jira kamu jira kudu kanu kau budi cuza lagi cuza ulah. Cuza aja. Cuza. Edi barang tulan ya pokok jara di lalu mah di lalu home eh sudah ni aja. Cuza jira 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 panadi badan saya dua makam ni lalu lalu lah. Lalu aja. Cuza pelawa. Pelawa tua. Ila di barang ni aja le tulan apa nanda jara duga di luar. Tulung dia ugari ya ama yang jadi aku duga macam ni, aku duga ni dia. Tiro leh beli wa lara we, ugula. Mama leza. Ata waru para ane aja. Ngau de ngau de bugu terwahau de, adel leh dia hau de lu suai kare. Ada deji sama ajaro. Mimi yare ada gu songji silu de ane aja lega. Kamu gu chana gu songso lu de ane aja lega. Kamu gu udah sendiri, kamu chana gu kanza lu de ane aja lega. Ada sisi dah buat, no? Mama Reza. Ia ada cah nama. Ibu ada lusi nak buat nasi, ngabe cah nama, tapi kau mal. Nada zaman ni dua belas jam si, tapi ngabe cah nama we. Ada waru barang tua dia pandai pukul lewe. Kamal jadi kudu dia di dalam udilamu. Asus tu kudu dia di juzah ada lulu dah der, dah ulah. Lupa Reza. Dua panadi pada saya dah juzah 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 juzah. Aku kudu dia di canggah kudu dia puan dah lulu dah kudu mulawa. Mama Reza. Tiada berdoang. Lulu nak berdoang. Mama Reza. Kau tu dia ni ni. Tanya dia dah cari si. Ubah jana dah wadina. Mama dah cari bapa tu ubah orang Islam je. Ubah orang diwaria tu je ya tu tu. Tuai kawe, tuai nawe. Yang kini si bawa mama macam ada bawa dia buat buat budget buat tahun hari, tu dia dia buat aku tu tahun hari, tahun hari baru, tahun hari ni lupa mama buat, ibu ayah orang ramai guru kan, aku tu kan dia juga mama suruh ayuh nak kau dah dekat nama, no, mama rasa, abel ni lah nama kau orang lewat juga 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 di tengah lautan, kau ada di lama buku dia dalam, karena dia suruh guru kamu dia juga ada lalu lalu. Lula, lupa saja. Tanya yang kerja buat pada dua mama dah dapat buat aku pada dua tahun dah yang kerja kama mama dah dapat aku kango kerodi juga tu lagi tu tidak lagi. Iya, pula. Kita jauh.